မင်္ဂလာပါဒီနေ့ပြောပြမယ့်အကြောင်းအရာလေးကကျွန်တော်တို့ Chrome browser မှာ YouTube Studio ဖွင့်လို့မရတဲ့ဟာလေးကိုနော်ဖွင့်လို့ရအောင်လုပ်တဲ့နည်းလေးကိုကျွန်တော်ပြောပြချင်ပါတယ်နော်အရင်ဆုံးမပြောပြခင်မှာကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်အနည်းအောင် subscribe လုပ်လေးကိုနှိပ်ထားပေးပါအောင်လို့တောင်းဆိုချင်ပါတယ်နော်နောက်တဲ့နီးပညာအသစ်တွေကိုထပ်သိဖို့လဲဘေးနားအကောင့်လောက်လေးကိုနှိပ်ထားပေးပါနော်အရင်ဆုံးကျွန်တော်တို့ Chrome ကိုရင်သွားမယ်နော် Chrome နှိပ်လိုက် Chrome နှိပ်ပြီးရင်ပေါ်ဆုံးမှာ youtube.com ကိုရိုက်ရှာမယ်နော် YouTube တွေကိုဝင်ဖို့အတွက် youtube.com YouTube တွေကိုကျွန်တော်အရင်ဆုံးဝင်မယ် youtube.com ရှာလိုက်ရှာဖို့ရင်သူကဒါဖုန်းပုံစံပဲလာမှာဆိုတော့ကျွန်တော်တို့ကွန်ပျူတာပုံစံပြောင်းရမယ်အပေါ်အဆက်လေး30ကိုနှိပ်လိုက်နော် desktop size ဆိုတာအားလေးကိုမှတ်ချစ်ပေးလိုက်အဲ့တော့ကျွန်တော်ကွန်ပျူတာပုံစံဖြစ်သွားပြီနော်ကွန်ပျူတာမှာသုံးတဲ့ပုံစံလိုမျိုးဖြစ်သွားပြီdesktop size ပြောရရင်နော်အဲ့တော့ကွန်ပျူတာပေါ်တဲ့ပုံစံမျိုးဖြစ်သွားပြီဆိုတော့အမအပေါ်ထောင်းတာလေးမှာကျွန်တော်ကို channel logo ကိုနှိပ်လိုက်မယ်နော်နှိပ်ပြီးတော့ကျွန်တော်ဒီမှာရိုး studio တန်းနှိပ်ကြည့်လိုက်မယ် studio တန်းနှိပ်ကြည့်ရင်မရဘူးလား YouTube studio software တွေကိုရောက်သွားနော်အဲ့လိုမျိုးတန်းနှိပ်လို့မရဘူးသူဘာလို့မလဲဆိုတော့အဲ့လိုတန်းမနှိပ်ရဘူးနော်ကျွန်တော်ဘာလို့မလဲဆိုတော့ setting လေးကိုနှိပ်ပေးပါ setting အဲ့အောက်မှာ setting လေးပါနော် setting ဆိုဟာလေးနှိပ်လိုက်setting လေးကိုနှိပ်လိုက်နေရင်အမနော်အဲ့အထက်ကိုရောက်သွားလိမ့်မယ်နော်အမရောက်သွားရင်အဲ့အပြာစာတန်းလေးအပေါ်ဆုံးစာတန်းနော်အဲ့ဒါလေးကိုနှိပ်လိုက်နော်မခဏဆောင်းလိုက်အဲ့လိုပေါ်လာပြီဆိုရင် close ကိုနှိပ်လိုက်နော် close အဲ့စာတန်းပေါ်လာရင် close နှိပ်လိုက်ရအဲ့ဆိုရင် YouTube Studio တွေကိုရောက်သွားပြီနော် Chrome မှာYouTube Studio ပေါ်သွားပြီအဲ့ဒါသုံးလို့ရပြီနော်ဟိုမှာကိုကြိုက်တာကိုယ့်ရဲ့ channel နေမှာပြန်ပြီးတော့ edit လုပ်လို့ရပြီပေါ့နော်နော်ဝင်ကြည့်လို့ရပြီအကုန်လုံးအမှ monetize တွေပါလေကိုယ့်ကိုရှောက်လို့ရမရဆိုတာနော်ဝင်ကြည့်လို့ရပြီနာရီဘယ်လောက်ဖြစ်နေပြီလဲပါဆိုတာနော်အမှအဲ့လိုဝင်ကြည့်လို့ရအောင်နော်ဒါကျွန်တော် channel အခုမှအသစ်ဆိုတော့ဘာမှမရှိသေးဘူး monetize ရှောက်ဖို့ဆိုရင် subscriber 1000နဲ့နာရီ4000လို့ရနော်ဝင်ကြည့်ရဲ့နာရီပေါင်း4000လို့ရတစ်နှစ်အတွင်းမှာပေါ့သူကနော်အဲ့လိုမျိုးရှိတယ်အားလုံးပဲအဆင်ပြေကြပါစေနော်